အရှံပဲတိုးတက်မှုနိယာမမင်္ဂလာပါခင်ဗျာစာဖတ်လို့မအားတဲ့မိတ်ဆွေတွေအတွက်ဒီနေ့မှာစာရွက်တရွက်စာကိုကျွန်တော်ဖတ်ပြပေးသွားမှာဖြစ်ပါတယ်အမြန်ဆုံးတတိဖြစ်နေစာအုပ်ထဲကအခန်း44ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဤစိတ်ကြဝဠာထဲတွင်မိတ်ဆွေအပါဝင်ရှိသည်မြတက်ရှိတမဲတိုင်းအားချုပ်ကန်ထားသောနိယာမသဘောတရားတွေရှိသည်ယင်းတို့သည်ကပ္ပနိယာမတရားတွေဖြစ်၍သာဝရမှန်ကန်သည်ဥပမာဆွဲငင်အားနိယာမအကြောင်းနှင့်အကျိုးဆက်ဆက်မှုနိယာမအရှံပဲတိုးတက်မှုနိယာမစသည်တို့ဖြစ်သည်ဤခန်းတွင်မိမိလိုချင်တာကိုရရှိရေးအတွက်ရှံပဲတိုးတက်မှုနိယာမကိုသုံးချနှင်းကိုဖော်ပြပါမည်အရှံပဲတိုးတက်မှုနိယာမကိုကျင့်သုံးလျင်မိတ်ဆွေနှင့်အဖြစ်ရာတိုင်းအတွက်ကျေးဇူးတင်ရန်လိုအပ်သည်မိတ်ဆွေ၏ကျေးဇူးတရားတည်တတ်မှုဒီဂရီကိုလိုက်ပြီးမိတ်ဆွေလိုချင်သောအရာများကိုတိုးတက်ရရှိလာပါလိမ့်မည်စင်စစ်အဖြစ်ရှံပေတိုးတက်မှုနိယာမသည်အကြောင်းနှင့်အကျိုးဆက်ဆက်မှုနိယာမကိုလက်တွေ့အသုံးပြုခြင်းပင်ဖြစ်သည်မိတ်ဆွေ၏ကျေးဇူးတင်ခြင်းသည်အကြောင်းဖြစ်သည်ထိုအကြောင်းကြောင့်မိတ်ဆွေတွင်လိုချင်သောအရာများရှံပေတိုးတက်လာခြင်းဟူသောအကျိုးပေါ်ပေါက်လာရသည်ကျေးဇူးတင်ခြင်းကြီးမားလေလေတိုးတက်မှုကြီးမားလေလေဖြစ်သည်ကျွန်ုပ်ရေးခဲ့သည်မြစာအုပ်တိုင်းတွင်စာဖတ်သူများ၏ဘာသာရေးယုံကြည်မှုကိုတစုံတရာနှောက်ယှက်ဖြစ်စေရန်ဘယ်တော့မှမရည်ရွယ်ခဲ့ပါသို့တော်လည်းဘာသာရေးယူဝါဒအားလုံးမှန်ကန်သည်ကြီးဖြစ်သည်ထို့ကြောင့်ကျေးဇူးတည်တတ်သူတို့သာလျှင်အရှံပဲကြွယ်ဝပြီးကျေးဇူးမတည်တတ်သူတို့ကဆင်းရဲနွမ်းပါကြသည်ဟူသောအချက်ကိုသတိပြုဖော်ပြလို၏ဤအချက်ကိုဘာသာရေးအယူဆတိုင်းကပင်လက်ခံကြသည်အရှံပဲတိုးတက်မှုနိယာမကိုကျင့်သုံးရာတွင်လိုက်နိုင်ရမယ့်အချက်တည်းမှာမိတ်ဆွေသည်အရာတိုင်းကိုအမြဲတမ်းအသက်တရောကျေးဇူးတင်နေရန်ဖြစ်၏အသက်တရောကျေးဇူးတင်ခြင်းသည်ကျေးဇူးတရားကိုတတိယနေအောင်သာမဟုတ်ကျေးဇူးရှိသောလူတိုင်းအားလှိုက်လဲနက်ရှိုင်းကျေးဇူးတင်ကြောင်းပွင့်လင်းရိုးသားစွာထုတ်ဖော်ပြောဆိုရန်ဖြစ်သည်အကောင်းဆုံးနည်းတစ်နည်းမှာကျေးဇူးတင်စရာကိုချ၍ရေးထားပါထိုစည်းရင်းကိုနေ့တိုင်းဖတ်ပါပြီးတော့ကျေးဇူးတင်ထိုက်သူတွေကိုစိတ်ပါလက်ပါကျေးဇူးတင်ပါသို့တော်လည်းမိမိအားကျေးဇူးပြုသောအရာတွေအတွက်ကျေးဇူးတင်ရန်ကျေးဇူးတင်ကြောင်းထုတ်ဖော်ပြောဆိုရန်လွယ်ကူတော်လဲမိမိအားကျေးဇူးမပြုသောအရာတွေအတွက်မူယင်းတို့ပြုလုပ်ရန်ခက်၏သို့တော်မခက်သောနည်းရှိသည်ယင်းနည်းမှာမိမိမအောင်မြင်မှုများမှရရှိသောသင်ခန်းစာများအတွက်ကျေးဇူးတင်နည်းဖြစ်၏ကျွန်ုပ်၏ရှည်လျားထွေပြားသောတသက်တာတွင်ကျွန်ုပ်သည်အောင်မြင်မှုများကြောင့်ကြိုးခံစားခဲ့ရသလိုမအောင်မြင်မှုများကြောင့်လည်းပို၍ကြိုးခံစားခဲ့ရ၏မိတ်ဆွေလည်းကျွန်ုပ်ကဲ့သို့ပင်မအောင်မြင်မှုများမှရရှိသောသင်ခန်းစာများအတွက်ကျေးဇူးတင်ပါအမှားကိုကျူးလွန်မိတဲ့အခါနောက်ထပ်မမှားစေရန်သင်ခန်းစာယူပြီးကောင်းကောင်းပြုပြင်သောကြောင့်အမှန်သို့ရောက်၍အောင်မြင်မှုရရှိနိုင်သည်ထို့ကြောင့်ထိုအမှားကိုလုံမိအောင်စစ်စော်ဖန်တီးခဲ့သောအရာအလုံးကိုယေရှုတင်ခြင်းသည်အရာအလုံးအတွက်အလွန်ကျိုးရှိသောနိလန်ဖြစ်၏မအောင်မြင်မှုများအတွက်မရှက်ပါနဲ့ဘဝတိုးတက်မှုသင်ခန်းစာအဖြစ်ကြည်လင်စွာလက်ခံပါအရန်ပဲတိုးတက်မှုနိယာမကိုကျင့်သုံးလျင်ကောင်းတာတွေကိုရောမကောင်းတာတွေကိုပါကျေးဇူးတင်ရန်လိုအပ်သည်စိတ်ထဲကကျေးဇူးတင်တယ်လို့ပါဇက်ကလည်းထောက်ဖော်ကျေးဇူးတင်ရန်လိုအပ်သည်ဒီနည်းဖြင့်ရှံပဲတိုးတက်ပြီးအမြန်ဆုံးတထေးဖြစ်လာပါလိမ့်မည်